ပြီးတော့ခန်းလေးကတော့အနောက်ကပုံလေးဆက်ပြတ်သွားမှာဖြစ်ပါတယ်။ကဲလိုက်ကြည့်ကြရအောင်နော်။ဆက်ပြီးတော့ဒီပုံလေးကိုဆက်ပြမယ်။ဒီပုံလေးမှာဆိုလို့ရှင်အရင်ဆုံး ခုနှစ်ဆယ်အကွာမှာဒီမှာစိုက်ကယ်လေးရှိရယ်စိုက်ကယ်လေးရဲ့ဆန္ဒရှိရယ်အဲ့ဒီစိုက်ကယ်လေးကနေပြီးတော့ဒီဘက်ကိုဆက်မလို့ဒါမရှင်တစ်ခုဖြတ်ထုတ်လိုက်မယ်ဒီဘက်ကနေ140လေးဆယ်140လေးဆယ်အကွာပြီးလို့ရှိရင်အဲ့140အကွာနေပြီးတော့ဆက်မလို့ဒီသူ့ရဲ့ဆန္ဒကနေပြီးအောက်ကို ခန္ဓာအဲ့အမှတ်ကနေပြီးတော့ဒီအောက်ကိုဘယ်လောက်လဲ900အကွာမှာဒီမှာစိုက်ကယ်ဆန္ဒမှတ်လေးရှိရယ်ဆိုတော့ဆီယမကဒီကနေပြီးတော့ offset ပြစ်လိုက်မယ် ဒီစန္ဒမှတ်နေရာကိုကလစ်တစ်ချက်ထောင်းမယ်အဲ့တော့အထက်ကဒိုင်ယာမီတာနဲ့ပြီးတော့ဒီအန်တာ19ဟုတ်ပြီနောက်အပြင်အတွက်ဆိုလို့ရှင်เนาะရေဒီယပ်စ်က19ဟုတ်ပြီအဲ့ဒါဆိုလို့ရှင်သူကဒီကစိုက်ကယ်နှလုံးနဲ့အပေါ်စိုက်ကယ်နှလုံးစန္ဒမှတ်ကဘယ်လောက်กว่าလဲဆို32กว่าတယ်ဒါဆိုလို့ရှင်ဆီယမကတော့သူ့ကိုကော်ပီနဲ့ပဲကူးလိုက်မယ် အန်တာအော့ဘဂျက်ကိုဆက်လက်မှတ်မယ်အန်တာခောက်မယ်စန္ဒမှတ်ကနေယူမယ်အပေါ်ကိုဘယ်လောက်အကွာဝင်နေကော်ပီကူးမလဲဆိုတော့32တူးဆိုပြီးတော့ဒါသူ့ရဲ့ဒစ်စတန့်ရထည့်လိုက်မယ်ပြီးလို့ရှင်အန်တာခောက်လိုက်မယ်ထွက်လိုက်လို့ရှင်အစကိတ်နဲ့ထွက်လိုက်မယ်โอเคအဲ့ဒါဆိုလို့ရှင်ဒီကိုကြည့်လိုက်တဲ့အခါမှာဒီစိုက်ကယ်ရဲ့ဒီကွာရမ်မှတ်နဲ့အောက်ကစိုက်ကယ်ကွာရမ်မှတ်တွေကိုဆက်ထား
တော့ခောက်ပြီးတော့သွားလိုက်မယ် MI အန်ဒါအဲ့တော့ဒီမှာဒီ line နဲ့ကိုဆက်လက်မှတ်လိုက်မယ်အန်ဒါခောက်လိုက်မယ်သူရဒီဘက်အချမ်းဆိုဆက်မဒီထိတ်ကနေပြီးတော့ဒီထိတ်ကလေးကိုသူ့ကိုအဲမှတ်နှက်မှတ်ပေးလိုက်မယ်ကဲဒါဆိုလို့ရှိရင်သူ့ကိုမြင်းနှစ်ခုနဲ့ဆက်မတို့ဆွဲပြီးသွားပြီးဆိုတော့ဆက်မတို့ဒီမှာမလိုအပ်တဲ့နေရာအောင်ပါသွားမယ် train နဲ့ဖြတ်မှာပေါ့နော်အဲ့တော့ TR and အဲ့တော့ဒီဟာလေးကသူ့ရဲ့base point လေး base point လေး base point လေးလို့အန်နာခောက်လိုက်မယ်အဲ့တော့မလိုတဲ့နေရာလေးကိုဆက်မလို့ဒါလေးလိုက်ဖြတ်လိုက်မှာပေါ့ဟုတ်ပြီနော်ဒီမှာလာလေးလိုက်ဖြတ်လိုက်မယ်ဒါလေးလိုက်ဖြတ်လိုက်မယ်ဒါလေးလိုက်ဖြတ်လိုက်မယ်လိုက်ဖြတ်လိုက်မယ် okay ဒါဆိုလို့ရှိရင်တော့ဒီဟာလေးပြီးသွားပြီကဲပြီးသွားပြီဆိုတော့ဘာဆက်ကြည့်ရမလဲဆိုလို့ရှိရင်ဆက်မလို့အခုဒီစန္ဒာမှတ်ကနေပြီးတော့ဆက်မလို့ဒီမှာတစ်ချက်ကြည့်လိုက်မယ်သူရဲ့ information ဒီဘက်ကို86အကွာမှာနောက်ထပ် cycle ရဲ့စန္ဒာမှတ်ဆိုတာလေးရှိမယ်နော်ပြီးတဲ့အခါကျတော့သူရဲ့စန္ဒာမှတ်ကဒီ cycle ရဲ့စန္နာပွိုင်းကနေပြီးတော့32အကွာမှာရှိတယ်လို့ပြောထားတယ်။ Okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်အပေါ်ကို32အရင်ဆုံးထောင်တက်လိုက်မယ်။ And enter ဒီကနေစန္နာမှတ်ကနေပြီးတော့အပေါ်ကို32ဆိုပြီးတော့အကွာလေးတစ်ခုထောင်တက်လိုက်မယ်။ဒီတဲ့ခါမှာအဲ့32အကွာအပေါ်ဒီနားလေးကနေပြီးတော့ဒီဘက်ကိုဘယ်လောက်အကွာမှာရှိလဲ။ဟောဒီမှာ86ဆိုတဲ့အကွာလေးရှိရယ်။ဒါဆိုလို့ရှိရင်ကျွန်တော် offset နဲ့ပြင်လိုက်မယ်။ offset နဲ့ပြင်လိုက်တော့ဘယ်လောက်အကွာလဲ86 enter ပြီးလို့ရှိရင် Okay ဆိုလို့ရှိရင်ဆက်မတို့အခုဒီမှာဒီစန္ဒာမှတ်ကနေပြီးတော့เนาะအပေါ်ကိုဘယ်လောက်လဲ32အမြင့်မှာရှိမယ်ဒီဘက်ကိုဘယ်လောက်အကွာမှာရှိ86အကွာမှာဆိုတော့ဒီနေရာလေးရှိဒါလေးကသူ့ရဲ့စန္ဒာမှတ်ကလေးပေါ့ကွာဒါဆိုလို့ရှိရင်ဟောဒီမှာ cycle တိတိလေးကိုကြည့်ရ cycle တိတိလေးက radius က 6.5 ဟောဒီက cycle အပြင်ကအကြီးကကျတော့ radius 14 k ဟုတ်ပြီအဲ့တော့ c under ဒီနေရာလေးမှာကလစ်တစ်ချက်ထောင်းမယ် radius 6.5 under နောက်တစ်ခု c under စန္ဒာမှတ်ကိုကလစ်မယ်လို့ကျင်း radius က 14 okay အဲ့တော့ဒီမှာ cycle နှလုံးရပါပြီဒါသွားပြီဆိုကျွန်တော်တို့ဗါဆက်လောက်ကြမှာလဲဆိုတော့အခုဒီနားကကျွန်တော်တို့ဒီအမှတ်ကိုကျွန်တော်တို့ဖြတ်လိုက်လို့ရတယ်ဒီအမှတ်ကိုလည်းဖြတ်လိုက်လို့ရတယ်ကဲဖြတ်လိုက်ပြီကွာဟုတ်ပြီနော်အ
Dimension video the telopame, and I will set you be back.